တုဂီအသင်းရဲ့ရီယယ်မက်ဒရစ်တိုက်စစ်မှုဆီရိုနယ်ဒိုဟာမတ်လ20ရက်နေ့ကအစတိုရီမြို့မှာပြုလုပ်တဲ့စုပေးပွဲအခမ်းအနားမှာပေါ်တူဂီနိုင်ငံရဲ့တနစ်တာအကောင်းဆုံးကစားသမားဆုကိုစုကူရရှိခဲ့ပါတယ်အခမ်းအနားမှာဆီရိုနယ်ဒိုဟာယူရို2016ပြိုင်ပွဲမှာချန်ပီယံဖြစ်ခဲ့တဲ့ပေါ်တူဂီအသင်းရဲ့ကိုယ်စားဆုကိုဦးစွာလက်ခံရယူခဲ့ပါတယ်ဆီရိုနယ်ဒိုဟာကြောက်လာကြတဲ့ပရိသတ်တွေကိုပြောကြားခဲ့ရမှာတော့ပေါ်တူဂီပရိသတ်အချို့ဟာယူရိုပြိုင်ပွဲမှာပေါ်တူဂီအမျိုးသားလက်ရွေးစင်အသင်းချန်ပီယံဖြစ်မယ်လို့မယုံကြည်ခဲ့ကြဘူးလို့ပြောကြားခဲ့သလိုယူရိုပြိုင်ပွဲမှာပိုးဆွဲနိုင်အောင်ကစားသမားတွေကိုယုံကြည်မှုရရှိအောင်စွမ်းဆောင်ပေးခဲ့တဲ့နီးပြဆန်တိုစ်ကိုလည်းကျေးဇူးတင်စကားပြောကြားခဲ့ပါတယ်။ဆုရရှိခဲ့တဲ့ဆီရိုနယ်ဒိုကိုနီးပြဆန်တိုစ်ကစုပေးအပ်ချီးမြှင့်ပေးခဲ့တယ်လို့သိရပါတယ်။ဆီရိုနယ်ဒိုဟာပေါ်တူဂီတနစ်တာအကောင်းဆုံးကစားသမားဆုကိုရီယယ်မက်ဒရစ်အသင်းကစားဖို့ပြပီးနဲ့ Sporting Lisbon ကိုသမားရူပတ်ထရစီယိုတို့ကိုကြော်ဖြတ်ရွေးချယ်ခံခဲ့ရတာဖြစ်ပါတယ်။ပေါ်တူဂီလက်ရွေးစင်အသင်းနီးပြဖာနန်ဒိုဆန်တိုစ်ကတနစ်တာအကောင်းဆုံးနီးပြဆုကိုလက်ခံရယူခဲ့ပြီးဘာမျူနစ်ကလပ်မှရီနာတိုဆန်ချက်စ်ကတော့ပေါ်တူဂီတနစ်တာအကောင်းဆုံးလူငယ်ကစားသမားအဖြစ်ရွေးချယ်ခံခဲ့ရပါတယ်ဆီရိုနယ်ဒိုဟာပြီးခဲ့တဲ့ရာသီကရီယယ်မက်ဒရစ်အသင်းနဲ့အတူချန်ပီယံလိဖလားကိုရရှိခဲ့ပြီးပေါ်တူဂီအသင်းကိုလည်းပြင်သစ်မှာကျင်းပတဲ့ယူရို2016ပြိုင်ပွဲမှာဘိုးဆွဲအောင်ဦးဆောင်ကစားပေးနိုင်ခဲ့ပါတယ်